ကလေးအားလုံးနှစ်တည်းမှာရှင်လန်းချမ်းမြေကြပါစေလို့ဆရာကြီးအားဆုတောင်းမေတ္တာပို့ပါတယ်အခုလို့နှစ်တည်းချိန်ခါသမယလေးမှာဆရာကြီးဘာပဲပြောပြောဒီနေ့အပိုင်းကြီးတစ်ပိုင်းတင်မယ်လို့စကားယူရပြီးတော့သင်ပေးခြင်းဖြစ်ပါတယ်အဲစိုက်ဒီနေ့စကားလေးတစ်ခုပြောစင်တာရှိနေတဲ့စာမဟုတ်ပါဘူးလောကမှာလေ ကိုတက်တာကိုလုံးဝဘူးထက်ကိုလုံးနေတာကိုတက်ရဘူးကပိုအရေးကြီးပါတယ်ဒါတကယ်ကိုအရေးကြီးတာပါနော်ဟိုဆရာလည်းခုချိန်မှာဒါတွေလုံးနေမဲ့အစားဆရာပြောပြောပါနေချင်တာပေါ့ဒါပေမဲ့ဆရာဘာလုံးနေတယ်လဲဆရာလုံးနေတာကလေးတွေအကျိုးရှိလားမရှိဘူးလားဆရာအဲ့ဒါတွေတွေးပြီးတော့ ဆရာလုံနေရတာလေးကိုတိုက်ဖို့အတွက်ဆရာအားထုတ်ရပါတယ်ဆရာဒီနေ့ကျူးစားမှုဘာဝနာ၅မျိုးလေးကိုနည်းနည်းပြောချင်ပါတယ်တစ်ခုကဘာလဲဆိုတော့စိရကာလဘာဝနာတဲ့အဲ့ဒါဘာလဲဆိုတော့အချိန်ကကြကြ ဇွဲကောင်းကောင်းနဲ့ကြိုးစားခြင်းအိုးပြပြောလေးခမာပန်လေးနဲ့မပြီးပဲနဲ့ကိုယ်လုံးလေးလုံးလေးတစ်ခုကိုအချိန်ကြာဘလောက်ကြာကြာကိုယ်စိတ်ထဲမှာတည်ခြင်းစိတ်နားလေစိတ်လေးနားလေခြင်းစိတ်လေးနဲ့ဇွဲကောင်းကောင်းနဲ့ကြိုးစားခြင်းမှာဒုတိယတစ်ခုကနိရန္တရဘာဝနာတဲ့နိရန္တရဘာဝနာဆိုတာစဉ်ဆက်မဲ့ပြည့် ကြိုးစားခြင်းပေါ့ကျွန်တော်စိတ်မပိုင်မလုပ်ဘူးစိတ်ပိုင်လုပ်မယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ဘာပဲဖြစ်ဖြစ်ငါဒီလုပ်လေးလုပ်ရမှာကြိုးစားပန်းစားလုပ်မယ်စိတ်ပိုင်မပါတာတွေဘေးဖေထားပြီးတော့ကြိုးစားတာမျိုးပေါ့နော်နောက်တစ်ခုကနိရဝတေတဘာဝနာတဲ့အစမှအဆုံးတိုင်ကြိုးစားခြင်းတဲ့အဲ့ဒါတော့ကွာဟိုကိုလေ့လာတဲ့အကြောင်းလေးကို တပိုင်းတည်းစားလေးနဲ့ရပ်ပြစ်တာမျိုးဟိုချန်ဒီချန်လောက်တာမျိုးမလုပ်ဘဲနဲ့အစအဆုံးပေါ့နော်ဟိုကြိုးစားတာကိုနိရဝတ္တနိရဝပေဒနာဘာဝနာလို့ခေါ်ပါတယ်နော်နောက်တစ်ခုကကြတော့ဘာလဲဆိုတော့ ကိစ္စဘာဝနာတဲ့တကိစ္စဘာဝနာဆိုတာမိမိလောရမယ်အလုပ်ကိုတလေးတဆလုပ်ခြင်းပါတဲ့ပြီးဆိုလွယ်လုပ်ခြင်းမျိုးမဟုတ်ဘူးငါဒါလေးပြပြရောကြီးလိုက်တာအဲ့လိုမလုပ်ပါနဲ့ဇိုင်းရဲ့ကလေးတို့အတွက်ကိုပူဆက်ကလေးတင်တဲ့ခါမှာပြပြရောဘယ်တော့ခါမှမတင်ပါဘူးကလေးတို့နားလေစေခြင်းနဲ့စိတ်တက်စေခြင်းနဲ့စိတ်နဲ့အများကြီးစူးစမ်းပြီးတင်ပါတယ် နောက်ဆုံးတစ်ခုကတော့အဘိဓတိဘာဝနာအဘိဓတိဘာဝနာဆိုတာလောကမဲ့အလုပ်ကိုစိတ်ပျော်ပျော်နဲ့လုပ်ခိုင်ခြင်းပြောစင်တာဖေမယာခိုင်းလို့ဟိုလူဟာခိုင်းလို့ဟိုဝိကျေဝိကုံလောက်တာမျိုးမဟုတ်ဖိနေပေါ့နော်ကိုယ်စိတ်ထဲကလုပ်ချင်လို့လုပ်တာမျိုးကအဘိဓတိဘာဝနာပါအဲ့ဘာဝနာ၅ပါးကိုကလေးတို့နှလုံးသွင်းပြီးကြိုးစားရင် သင်္ကန်းကလေးတွေကိုလေကူချောချောမြင့်မြင့်နဲ့ကျင်ညာနိုင်ရင်လို့ဆရာကြီးကထင်ပါတယ်เนาะအဲ့တော့နှစ်ခုကာလမှာဆရာကဘာဝနာ၅ကျူးစာအားထုတ်မှုဘာဝနာ၅ပါးကိုလက်ဆောင်ပေးတာပါအဲ့ဒါလေးတိုင်းကလေးတို့ကျူးစာရင်အများကြီးကျိုးရှိလိမ့်မယ်လို့ထင်ပါတယ်เนาะဒါဆိုရင်ဒီနေ့ပုဂ္ဂဆာလေးတွေဆရာတို့စကြည့်ရအောင် ခုတစ်ပတ်ကဆရာနံပါတ်2ထိပ်ပြီးခဲ့ပါတယ်ဒီတစ်ပတ်နံပါတ်3စပါမယ်နော်အဲ့တော့ဘုရားဖတ်ကြည့်မယ်အင်ဒဖီကာပုံမှာဟိုဣသ center of the concentric circle ဆိုတာဘ ਹੁ တုဆက်ဝိုင်းမှာဒီမှာပေးထားတဲ့ပုံလေးမှာဆက်ဝိုင်းအပြာကိုဆက်ဝိုင်းခရမ်းရောင်လေးဟောဘ ਹੁ တစ်ခုလေးပါဆက်ဝိုင်းအပြာရဲ့ဘ ਹੁ ကလည်း ਉਹ ပဲ
Sawang kaya ang liya buhu ale uwe. Piro dua bahasa biole suro. On perpendicular AB. On nga AB buhu. Tama jawade. Kesa buksa nauta sepa ang. Usia ten. Usia di ali no. Ali usia ten utelai me. Na on nga eight. On so di tama jare mieli. A Lucia Telabino. Not a car. Obia Samdin. Obia di Eleali. Aralu. Sia Samdin o Telababi. Shamara. Isiva. No. Isi so di Zagu. Care or Payon in a Jalabar. No. I don't sell Diloni Dali to be so yankly you lend Yelamava. No. Hurry down and drink and leave. O and see ma. O see let the O and let the day sumaro. Saro see and go to a tin. Dwellu yawabi. Now the chair. Dimaga down and drink and. O and be male. O be let the day. O and let the day so. Saro and be o to me suing. Dwellu yababi. Now the chair. So I a tea. So I juice or care on so I'm bureau. No, so care on so I a little a b bar. Any a b o o and a down my jarry. So, Kaliru divida down my jarry. Tower pine o e and a. And be nega a to do a not a car so like a biali male o and nga cd bogo down my javare down my jaro c and a and diga a to do a look yolo yato wabi dasu yin saruga e and u lujin e si u lujin E and A ga C and O no loop yolo yago. Alasu, sir, E and Shalu lay the log. E and Sura and be net to do really. And be a dwellu yahoo, nana pigida. Tasu E and A, C and O no so, C and let to ya the lasso. C and let to lu yarabe. CM bare down man tweaking ale na na ti ni da u ka su sia ro sa dwa ja ba su di down man tweaking o n c ya ni bi ro sia ro cm a yin sha lai me kle su pyo ji ba u cm square so yin bo lo lo me le o c square re ya o n square ko nok ma bo ta so yin o c square ya ba law le 10 square bo 1 square ဘယ်လောက်လဲ8 square ဒါဆိုရင်ဇာတ်လို့10 square minus 8 square လို့ရေးလို့ရပါပြီ10 square ဘယ်လောက်လဲဆိုတော့100လी8 square ဘယ်လောက်လဲဆိုတော့64လी အဲ့ဆို100တဲက64နှုတ်ပေါ့100တဲက64နှုတ်တော့ကလေးတို့ဘယ်လောက်ရမလဲ36ပေါ့ဒါဆိုရင်ဆယ်လိုချင်တဲ့ CN ဘယ်လောက်ရမလဲ6ပေါ့ဒါဆိုဆယ်လို CN 6လို့ရေးလို့ရပါတယ်ဒီဘက်ကတောင်းမှန်တွေ့ကန်လေးဆရာအယောင်လေးထည့်လိုက်ပါမယ်နော်တောင်းမှန်တွေ့ကန် ONB မှာခုနတိုင်းမဲ့ဆရာ MB square ရှာမယ်လေ MB square ဆိုရင်ဘယ်ထဲကဘာကိုနှုတ်မှာလဲ OB square တဲ့ဟာ ON square ကိုနှုတ်မှာပေါ့OB square ဆိုတော့ဘယ်လောက် square လဲ17 square ON square က8 square 17 square ကလေးတို့ဘယ်လောက်လဲမသိချမြောက်ကြည့်နော်ဒါပေါ့289ပေါ့289เนี่ย8 square ဖြစ်တယ်64နှုတ်တော့904နှုတ်တော့5 6 တဲ့8ကိုနှုတ်တော့8တဲ့6ကိုနှုတ်တော့2အဲ့ဆို225ဆိုရမှာပေါ့ဒါဆိုရင် NB ကဘယ်လောက်ရမှာလဲ225ကဘာနဲ့ထက်လဲဆိုတော့
15 နဲ့ထပ်ကို ဒါကြောင့်မို့လို့ NBA 15 လို့ရပြီပေါ့ ဆရာက AC တွက်ချင်တာလေ ANA က CN ကိုနှုတ်မှာ CN ကဒီမှာတီးပြီးသားဖြစ်နေပြီ AN တီးဖို့ပဲလိုတယ် AN ကဘယ်သူနဲ့တူလဲ ဘယ်လိုသိချင်တော့ဆရာစတော့လည်းပြောခဲ့တယ်နော် AN က MB နဲ့တူတာပေါ့ ဘာဖြစ်လို့လဲဆိုတော့ ON က AB ပေါ်ကိုတောင်းမှတ်ကြတာကို တောင်းမှတ်ကြတော့ AN နဲ့ MB နဲ့တူတာပေါ့ ဒါဆိုရင် AN ကလည်း MB အတိုင်း 15 လို့ယူလို့ရပြီပေါ့ ဒါဆိုဆက်လို့လိုချင်တဲ့ AC ကိုတွက်လို့ရပြီနော် AC ကိုလိုချင်ရင် AN နဲ့က CN ကိုနှုတ်ရမှာလေ အဲ့ဆိုရေးပြီးဆရာ AC ညီမြချင်း AN minus CN ဒါဆိုဆရာတို့ AN ကဘယ်လောက်ရတာလဲဆိုတော့ 15 ပေါ့ CN ကဘယ်လောက်ရနေတာလဲဆိုတော့ 6 ပေါ့ ဒါဆိုရင် 15 minus 6 ဆိုတော့ AN ဘယ်လောက်ရသွားမှာလဲ 9 ပေါ့ ဒါကြောင့် AC ညီမြချင်း 9 လို့ဆရာတို့ကပြောလို့ရသွားပြီ ကျွန်တော်ဆိုကလေးတို့နားလည်မယ်ထင်ပါတယ်နော် တောင်းပန်တွေ့ကံနှစ်ခုကမတိတဲ့အနားလေးတနာစီကိုရှာပြီးတော့ဆရာတို့လိုချင်တဲ့ AC ကိုတွက်သွားတာဖြစ်ပါတယ် ဒါနံပါတ် 3 ပုံစံပါ ဒါဆိုဆရာတို့နံပါတ် 4 ထပ်ဆက်ပါမယ် နံပါတ် 4 လေးကတော့ထူးခြားတယ်ပါလဲဆိုတော့ Prutiuran Dan Tiuran Dan ma bale sura saru chai chai me no of any two god lejo na chang sawain ta khu ma shi de lejo na chang ma de greater god chi de lejo wa is near to the center baho ne pu ni me de and conversely a pyan la a phin baho ne li de lejo wa ပိုကြီးမယ်ဗောဒါလေးကိုတက်တည်ပြခိုင်းတာတီဝရန်တန်းကိုတက်တည်ပြခိုင်းတာအရေးကြီးတယ်နော်ဒါလေးကတိတ်အရေးကြီးတာဒါဆိုဆရာတို့စောင်းတစ်ခုဆွဲမယ်လေးရုံးနှစ်ခုဆွဲမယ်အကွာဝေးကွဲအောင်ဆွဲလိုက်မယ်ဒါဆိုရင် AB နဲ့ CD AB ကပိုကြီးတဲ့လေးဂျို CD ကတော့တေးတဲ့လေးဂျို လေးဂျိုးတွေကရှေ့ချင်းတူချင်းကိုဘယ်အားနဲ့တိုင်းလဲဆိုတော့ဘဟုကအကွာအဝေးနဲ့တိုင်းတာလीဒါဆိုရင်ဆရာတို့ကဘဟုနဲ့လေးဂျိုးရဲ့အကွာအဝေးလေးတွေဆွဲချလိုက်တယ်ဒါဆိုရင် OE လေးဂျိုး AB နဲ့ဘဟုရဲ့အကွာအဝေးဟိုဘက်ကိုလည်းဆွဲလိုက်မယ်ကွာ OF ကလေးဂျိုး CD နဲ့ဘဟုရဲ့အကွာအဝေး ခုဆရာတို့တက်တည်ပြမှာဘဟုနဲ့ကြီးတဲ့လေးကျူးကဘဟုနဲ့ပူနီးတယ်ကြီးတဲ့လေးကျူးဆိုတော့ AB ပေါ့တေးတဲ့လေးကျူးဆိုရင် CD ပေါ့အဲ့တော့ AB က CD ထက်ပူနီးတယ်ဆိုရင် OE နဲ့ CF ကဘယ်လိုဖြစ်မလဲခုစဉ်းစားကြနီးတယ်ဆိုတာဘယ်လိုအဓိပ္ပာယ်တက်ရောက်လဲ အကွာဝေးတေးသလားမြားသလားအဲ့တော့စူရလားကွာဆရာအိမ်ရဲ့ကလေးတို့အိမ်ကစေမိုင်ဝေးတယ်ဆိုတာနဲ့ဆရာအိမ်ရဲ့ကလေးတို့အိမ်ကစက်ငါးမိုင်ဝေးတယ်ဆိုရင်ဘယ်ဟာပူနီးလဲစေမိုင်ကပူနီးတာပေါ့အဲ့တော့အကွာဝေးတူလီပူနီးလီပေါ့အကွာဝေးရှည်လီပူနီးလီ ပူဝေးလီပေါ့ဒါဆိုရင်ဆရာတို့ကABCD နဲ့ပူနီးတယ်ဆိုတော့OEACF ထဲငယ်ရမှာလားတေးရမှာလားကလေးတို့ပြန်တွေးကြည့်ပါဦးအကွာဝေးရှည်ရင်ပူနီးတယ်နီးရင်ကိန်းငန်းပမာဏရော့တာကိုနီးတယ်ဆိုတာ15မိုင်ဝေးတာနဲ့10မိုင်ဝေးတာဆိုရင်10မိုင်ကပူနီးတာကို အော်ကိန်းနဲ့ရော့သွားလीပိုနီးလीဖြစ်တဲ့အတွက် OE D OF ထဲ AB ကCD ထက်ပိုကြီးရင် OE ကCF ထက်ပိုငယ်ရမယ်ဆိုတာဒီ
ai diuran ye tatte pya chat ba da da abia cd tet ji ye oe di of tet nge ya ba me a lo ma mho phe ne byang yan oe ya of tet nge ga me so yin abia cd tet po ji ya ba me di apya ran tatte pya chat di diuran tan ma အဲ့တော့အဲ့ဒါလေးတက်တည်ပြဖို့အတွက်ဆရာဟိုတောင်းပန်တွေ့ကြရင်ဖြစ်သွားအောင်အနဲ့ကိုနဲ့လဲဆက်လိုက်မယ်ကိုနဲ့စီနယ်လဲဆက်လိုက်မယ်ပေါ့နော်အဲမက်ဆက်ခင်မှာကလေးတို့ဆရာအတွေ့အလေးတစ်ခုပြောချင်ပါတယ်ဒီအတွေ့ခေါ်လေးကအရေးကြီးတာပါ A greater than B ဆိုပါဆိုအရာဘီထက်ကြီးတယ်ဒါဆို A နေရာမှာ 5 B နေရာမှာ 1 ထည့်လိုက်ရင် 5 minus 1 ဆိုကလေးတို့ဘာရလဲ 4 ပေါ့ဟုတ်ပြီ A နေရာမှာ 3 B နေရာမှာ 1 ထည့်မယ်ဆိုရင်တော့ 3 minus 1 ဆိုတော့ 2 ရတာပေါ့နော် A က B ထက်ကြီးရင်ဆရာကြီးပြောချင်တာက A minus B ကဘာဖြစ်မလဲပေါ့ A က B ထက်ကြီးတာတိကြရင် A minus B ကတိကြတော့အပေါင်းနဲ့ထွက်မှာအနှုတ်ထွက်စရာအကြောင်းကိုမရှိဘူးဟုတ်ပြီ ဒါဆိုရင်ဆရာပြောင်းပြန်ပြန်ပြောမယ် A minus B ရာ negative ဖြစ်နေပြီဆိုရင်လဲဟောဒီ A ဒီ B ထက်ငယ်တာတိကြပါတယ် A က B ထက်ကြီးရင် negative ဘာလို့ထွက်မှာလဲ အဲ့တော့ A greater than B ဖြစ်ရင် A minus B ရာ positive A less than B ဖြစ်ရင် A minus B ရာ negative အဲ့လိုပဲ A minus B ရာ positive ဖြစ်ရင် A ရာ B ထက်ကြီးတာတိကြသလို A minus B ရာ negative ဖြစ်ရင်လဲ A ရာ B ကောင်းနေတာသိတာပါတယ်ဒီအယူအဆလေးကအရေးကြီးတာပါအဲ့ဒီအယူအဆလေးကိုနားလည်ရင်ဆယ်ဒီဒီဟိုတောင်တက်တည်ပြတာလွယ်သွားပါပြီဆရာကူတောင်းပန်တွေ့ကန်လေးဖြစ်အောင် O နဲ့ A နဲ့လဲဆက်တယ်O နဲ့C နဲ့လဲဆက်တယ် အဲ့မှာပြန်ကြည့်အောင် O ရ ဘာလဲဆို radius ပါပဲ radius ဆိုဆရာခွာလွယ်အောင် R လို့ထပ်လိုက်တော့ O A ညီမြချင်း OC ညီမြချင်း R ဖြစ်ပါစေလို့ဆရာရထားလိုက်ပြီနော်ဒါဆိုရင်ဟောဒီ diamond တွေ့ကန်နဲ့ဆရာတို့ R တွေ့ကြည့်မယ်ဒါဆို OA square OA square ဆိုတာ R square ပေါ့ R square ဒီ OE square plus AE square လို့ပြောလို့ရတယ်ဒီဟာလဲ R တွေ့လိုက်ရင် OF square plus CF square လို့ပြောလို့ရတယ် အဲ့ဒီမှာဆရာတို့က main constant ကဘာလဲဆိုတော့ AB ရ CD နဲ့ကြီးတယ်တဲ့အဲ့တော့ဆရာတို့က AE တို့ CF တို့ကို AB တို့ CD တို့နဲ့ဆက်ဆက်ခဲ့ဖို့လိုလာပြီထောက်မှတ်ကြရင်ဘာလို့လဲထောက်ဝပိုင်းတာပေါ့အဲ့ဒါဆိုရင် AE နဲ့ EB နဲ့တူတာပေါ့ဘယ်သူကဘယ်သူပေါ့ထောက်မှတ်ကြလဲ OE က AB ပေါ်တောင်းမှတ်ကြတယ်ဒါဆိုရင် AE နဲ့ EB နဲ့တူတယ်ဒါမဲ့ဆရာ AB နဲ့ပဲဆက်ဆက်ချင်တာဖြစ်နေတော့စောက်ဒီတောင်းမှတ်ပြကန်ထဲမှာပါတယ် AE ဒီ 1/2 AB လို့ပြောလို့ရတာပေါ့ထိုးနီးလကောင်းနဲ့ဟိုဘက်ပြကန်မှာလဲ OF က CD ပေါ်ကိုတောင်းမှတ်ကြတယ်ဟုတ်တယ်နော် OF က CD ပေါ်ကိုတောင်းမှတ်ကြတဲ့အတွက် CF နဲ့ FC နဲ့တူတယ်ဒါမဲ့ဆရာ CD နဲ့ဆက်ဆက်ချင်တာဖြစ်တော့ CF က 1/2 CD လို့ဆရာတို့ပြောလို့ရသွားပါတယ်ဒါဆိုရင် Pythagoras theorem သုံးပြီးဆရာဒီတောင်းမှတ်တူကန်နဲ့ဆရာ R ကိုရှာကြည့်ပါမယ် in right triangle OEA မှာ R square က OE square plus AE square ဟုတ်တာပေါ့ဟိုဘက်တောင်းပန်တွေ့ကံမှာလဲ R square က CF square နဲ့ OF square နဲ့ပေါင်းတာနဲ့ညီတာပေါ့ဒါဆိုရင်ဒါကလဲ R square ဒါကလဲ R square ဆိုဒီနှစ်ခုတူသွားပြီလေဒါကြောင့်
AE square plus OE square ni mia jin CF square plus OF square lu sia lu ye lu ya ba ba bi a di ma re sia ne ne le pyo chin na AE square plus OE square AE di ba ne tu le so ro 1/2 AB so ro AB ne be sat sat chin ni da o a lo AE square ni ya ma 1/2 AB the whole square lo sia yin ya ma la ya da bo OE square ro OE square bo tha lai da bo da so yin 1/2 AB the whole square plus OE square CF ka ho ba ne tu da le su ro 1/2 CD ne di ma sia ro tu ni ke ba de a la ja CF ti ya ma 1/2 CD the whole square plus OF square lu sia yi lai ba that's si 1/2 ba de kaun ni ta phat su me than nyu o le sia shin ngai chin ne di na that ko shin di 1/2 di 1/4 phit twa me ab ya ab square bo a lo 1/4 ab square di kaun le shin bi ho ba bu lai me so yin minus 1/4 CD square bo da so yin ho ba ma ba du chan ngai da le su lo OF square chan ne OE square ho ba bu ma su lo OF square minus OE square ya la bo di ni mya chin a sia lo pauk sa ye a tat twe jo ba be main ma be AB ne CD bu du a di le di ma pauk sa pe tha le AB ya CD the ជីတယ်ជីတဲ့ထဲကငယ်အောင်နှုတ်ရင်ဟောဒီဘက်မှာတေချာပေါက်ဆရာတို့ပေါ့စတစ်ထွက်မှာပါဒါကြောင့် OF square minus OE square is positive လို့ဆရာကြီးလိုက်ပါ OF square ထဲက OE square ကိုနှုတ်တာ positive ဆိုရင်တေချာတာပေါ့ OF က OE ထက်ជីပြီပေါ့ OF က OE ထက်ជីပြီဆိုရင်စာဒီသက်သေပြချက်လေးအတိုင်းဖြစ်ချင်လို့ OE ကို share ပြောင်းရင် and so on OE less than OF လို့ဆရာတို့ပြောလို့ရသွားပါပြီ။ကဲအပြန်အလှန်သက်သေပြချက်ကိုဆရာသုံးမယ် OE က OF ထက်ငယ်တယ်။ဟောဒီ OE လေးက OF ထက်ငယ်တယ်ဆိုမှတော့သူတွေကသူ့ကိုနှုတ်ရင်ဘာဖြစ်မှာလဲ? positive ဖြစ်မှာပေါ့ positive ဖြစ်ရင်ဒီကောင်ကြီး positive ဖြစ်ပြီပေါ့ 1/2 AB square minus 1/2 CD square ရ about လေ about ဆိုမှတော့ shift ကောင်က knock ကောင်ထက်ကြီးလို့ ဒါကြောင့် AB greater than CD လို့ပြောလို့ရပါပြီ ဆရာပြောပြတာဒီလောက်ဆုံးကလေးတို့အားလုံး သဘောပေါက်မယ်ထင်ပါတယ်ပေါ့ shift ကောင်ထဲက knock ကောင်ကိုနှုတ်လို့ about ရရင် positive ဖြစ်ပါတယ် shift ကောင်ထဲက knock ကောင်ကိုနှုတ်လို့ အနှုတ် ရရင်တော့ negative ဖြစ်ပါတယ် ဟောဒီ အယူအဆလေးကိုကျင့်ညက်မယ်ဆိုရင် ဒီပုံစံလေးကိုနားလည်လိမ့်မယ်လို့ထင်ပါတယ်နော် ဒီလေ့ကျင့်ခန်းမှာ number 7 ထိရှိတာပါ ခုဆရာတို့ချင်းကခဲ့တာ number 4 ထိရောက်ပြီဆိုတော့ နောက်ထပ် 8 ပုတ်ပဲကျန်ပါတယ် ဒါဆိုရင် ဆရာနောက်ထပ် 2 ချိန် 3 ချိန် လောက်ဆိုရင် ဒီအခန်းလေးပြတ်သွားလိမ့်မယ်လို့ထင်ပါတယ်နော် ကလေးတို့အားလုံးနားလည်ကြပါစေ အဆင်ပြေကြပါစေလို့လည်းဆုတောင်းပါတယ် အဆင်မပြေရင်လည်း ဇာတ်ရုပ်ဖုံးဆက်မိလို့ရပါတယ် ဒါကြောင့် နှစ်တစ်ခုအခါကမရမှာပျော်ရွှင်ချမ်းမြေစွာနဲ့ဆရာကြီးပြောခဲ့တဲ့ဝရိယ၅မျိုးကိုအားထုတ်ရင်ပညာပန်းနေစင်မြန်းနိုင်ကြပါစေလို့ဆရာကြီးကဆုတောင်းရင်းနဲ့ပဲညီကုန်းချုပ်ပါတယ်အားလုံးမင်္ဂလာပါ